ဝက်စတန်ရုပ်ရှင်ဖန်တွေအကြိုက်တွေ့လောက်မဲ့တင်တဲ့ဝက်စတန်အက်ရှင်အမျိုးအစားစကားပါ။ဒီစကားကအမေရိကန်တပိုင်းမှာအမှန်တကယ်ရှိခဲ့တဲ့မိမကောင်းမွန်ဖြစ်တဲ့ Mother Jane Canary အများသိကြတာကတော့ Calamity Jane ဆိုတဲ့အမျိုးသမီးကို reference ယူပြီးတော့ရိုက်ကူးထားတဲ့စကားပါ။ဒီကားပုံစံက classic western ပုံစံလိုမျိုးခက်အေးအေးပုံစံမသွားထားဘဲနဲ့ modern version ပုံစံရအောင်ဖန်တီးထားပါတယ်။အရှင်ကန်းတွေလည်းများသလိုကြည့်ရတဲ့အရာတကဝက်စတန်ကိုမှခေတ်ဆန်ဆန်ဆိုတော့ feeling တမျိုးတော့ဖြစ်နေပါလိမ့်မယ်။နိုင်ငံတကာရုပ်ရှင်ဝေဖန်ရေးဆရာတွေနဲ့ပရိသတ်တချို့ကတော့ဒီရုပ်ရှင်ကိုသိတဲ့ဘုံမကြပါနဲ့။ကျွန်တော်အမြင်ကတော့ပုံစံနဲ့နဲ့ပြတ်သွားပါပဲ။နှောင်းသူတွေပါကြည့်ရအဆင်ပြေအောင်ရိုက်ထားတဲ့အတွက်အရင်ကြီးမဆိုးရွားဘူးလို့တော့ခံစားရပါတယ်။ဇလန်းကျော်ရွာကတော့ classic western ရုပ်ရှင်တွေအတိုင်းလက်စားပြန့်ချီတဲ့ပုံစံမျိုးကိုသွားပေးထားပါတယ်။ဒီကားရဲ့ IMDb rating ကတော့ 4.1 ဖြစ်ပြီးတော့ကျွန်တော် personal အရာတော့ 4.6 လောက်အထိပေးချင်ပါတယ်။ဇလန်းချင်းကတော့ကလမတီချင်းကဓမြမှုနဲ့အချုပ်ကျနေချိန်မှာသူ့တတူသားလောင်းပေကဖဲဝိုင်းမှာအသက်ခံခဲ့ရပါတယ်။ဒီတဲ့င်းကိုကြားသွားချိန်မှာကလမတီချင်းတယောက်အချုပ်ကလွတ်အောင်လုပ်ပြီးတော့လက်စားချေဖို့လုပ်ပါတော့တယ်။သူမလွတ်မြောက်သွားချိန်မှာတော့ရဲတပ်ဖွဲ့ကလည်းသူမကိုပြန်ဖမ်းဖို့အတွက်ကြိုးစားပါတယ်။ဒီကားမှာတော့ကလမတီချင်းတယောက်သူ့ခင်မွန်လောင်းအတွက်လက်စားပဲပြန်ချေနိုင်မလားရဲပဲပြန်ဖမ်းခံရမလားဆိုတာကိုကြည့်ရမှာပါ။